မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်မလ26ရက်ဗုဒ္ဓနေ့ VOA TV သတင်းလွှာအစီအစဉ်တွေစတင်နေပါပြီ VOA မြန်မာ TV သတင်းလွှာပါဝင် VOA အာရှရုပ်မြင်သံကြားအစီအစဉ်တွေကိုအေရှဆက်သတင်းဂျိုဒူးကနေနေ့စဉ်24နာရီပတ်လုံထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနက်9နာရီတိုင်းမှာမြန်မာပိုင်းအစီအစဉ်တွေကိုတင်ဆက်ပေးပြီးတော့နောက်နေ့မနက်အစီအစဉ်တွေမပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOA ရဲ့နိုင်ငံတကာသတင်းတွေဒေသတွင်းနိုင်ငံတွေရဲ့ VOA အစီအစဉ်တွေဟောလိဝုဒ်ပါဝင်ဂီတနုပညာဖျော်ဖြေရေးအစီအစဉ်နဲ့အင်္ဂလိပ်သင်ခန်းစာအစီအစဉ်ကိုလည်းလေ့လာနိုင်ကြပါတယ်ရှင်ဒီနေ့စီစဉ်မှာတော့မျိုးဆောင်ဥပဒေအစိုးပြချက်ကိုလက်မခံဖို့လူ့အခွင့်အရေးအဖွဲ့တစ်ဖွဲ့ကတိုက်တွန်းလိုက်တာပျောက်ဆုံးနေတဲ့မလေးရှားလေယာဉ်ရှာဖွေနေတဲ့နောက်ဆုံးအခြေအနေတွေနဲ့အတူမြန်မာနိုင်ငံမှာသံခေါင်းစည်းကောက်ယူဖို့တနိုင်ငံလုံးအတိုင်းအတာနဲ့ပြင်ဆင်နေတဲ့အကြောင်းသတင်းဆောင်ပါတွေကိုတင်ဆက်ပေးသွားမှာပါရှင်ဘုဒ္ဓဘာသာရဲ့အမျိုးသမီးတွေလွတ်လပ်စွာလက်ထက်ထင်းများခြင်းကိုတားမြစ်တဲ့မျိုးဆောင်ဥပဒေပြဋ္ဌာန်းဖို့အဆိုပြုချက်နဲ့ပတ်သက်ပြီးသမရဦးသိန်းစိန်နဲ့ပြည်ထောင်စုလွှတ်တော်နာယကဦးရွှေမန်းတို့အနေနဲ့လက်မခံဖို့နိုင်ငံတကာလူ့အခွင့်အရေးအဖွဲ့တစ်ခုဖြစ်တဲ့ Human Rights Watch ကတိုက်တွန်းလိုက်ပါတယ်။တန်ခါတချို့နဲ့ဘုဒ္ဓဘာသာဝင်တချို့စုပေါင်းအဆိုပြုခဲ့တဲ့မျိုးဆောင်ဥပဒေကိုပြဋ္ဌာန်းသင့်မသင့်လွှတ်တော်မှာဆွေးနွေးတာတွေရှိနေချိန်မှာပဲ Human Rights Watch အဖွဲ့ကမတ်လ24ရက်နေ့စွဲနဲ့အခုလိုကြေညာချက်ထုတ်ပြန်တိုက်တွန်းလိုက်တာပါ။ဒီလိုခွဲခြားဆက်ဆံတဲ့ဥပဒေမျိုးမြန်မာနိုင်ငံမှာပြဋ္ဌာန်းမယ်ဆိုရင်မြန်မာနိုင်ငံကိုပေးနေတဲ့နိုင်ငံတကာရဲ့အကူအညီအထောက်ပံ့တွေနဲ့ရင်းနှီးမြှုပ်နှံမှုတွေဆုံးရှုံးနိုင်တယ်ဆိုတာမျိုးသတိပေးပြောဆိုကြဖို့လဲ Human Rights Watch အဖွဲ့ကနိုင်ငံတကာအဖွဲ့အစည်းတွေကိုတိုက်တွန်းထားပါတယ်။အမျိုးသမီးတွေအနေနဲ့သူတို့နှစ်သက်သူကိုလက်ထပ်ထိမ်းမြှားခွင့်ဟန်တားထားတဲ့အတွက်ဒါဟာအမျိုးသမီးတွေပေါ်ခွဲခြားဆက်ဆံမှုဖြစ်တယ်ဆိုပြီးတော့လဲ Human Rights Watch အဖွဲ့ရဲ့အာရှရေးရာညွှန်ကြားရေးမှူးကပြောပါတယ်ခင်ဗျာ။ထိုင်းမြန်မာနယ်စပ်ကအကြီးဆုံးဒုက္ခသည်စခန်းဖြစ်တဲ့မေလဒုက္ခသည်စခန်းမှာတနင်္လာနေ့ညကမီးလောင်ခဲ့တဲ့အတွက်အင်ဂျီ18လုံးနဲ့ကရင်အမျိုးသမီးအစည်းအရုံးရုံးဆိုင်ရာနေရာတစ်ခုမီးလောင်ပြီးတော့နောက်ထပ်မီးမကူးဖို့အင်ဂျီ15လုံးထပ်မင်းတွေကိုလည်းဖျက်ဆီးခဲ့ရပါတယ်ဒုက္ခသည်တွေနေထိုင်တဲ့အိမ်ယာတွေကိုဝါးတွေနဲ့စောက်ထားတာဖြစ်တဲ့အတွက်အလင်းမြန်မီးကူးဆက်လောင်ကျွမ်းခဲ့တာဖြစ်တယ်လို့လည်းထိုင်းယာရှိတွေကပြောပါတယ်။စခန်းတွင်မီးလောင်မှုကြောင့်ဒုက္ခသည်200ကျော်ရဲ့တဲအိမ်တွေပျက်စီးဆုံးရှုံးခဲ့ရတယ်လို့လည်းထိုင်းနိုင်ငံထပ်ခိုင်အုပ်ချုပ်ရေးမှူးကပြောပါတယ်။မီးစလင်တင်လောင်ကျွမ်းရတဲ့အကြောင်းရင်းကိုတော့စခန်းတာဝန်ရှိသူတွေကအတိအကျပြောဆိုနိုင်ခြင်းမရှိသေးပါဘူး။မီးလောင်ကျွမ်းခဲ့တဲ့အတွက်ဒုက္ခသည်တွေထိခိုက်ပျက်ဆုံးတဲ့သတင်းတွေတော့အခုထိတော့မရသေးပါဘူး။ပြီးခဲ့တဲ့ဒီဇင်ဘာလတုန်းကလည်းမဲလကရင်ဒုက္ခသည်စခန်းမှာမီးလောင်ခဲ့တဲ့အတွက်အင်ဂျီ100ကျော်ပျက်စီးခဲ့ပြီးတော့လူဦးရေအနည်းဆုံး900ကျော်လောက်ဦးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်။ဒီဒုက္ခသည်စခန်းဟာထိုင်းနိုင်ငံတပ်ခိုင်ထဲမှာရှိပြီးလူဦးရေ4000ကျော်နေထိုင်တဲ့ထိုင်းမြန်မာနယ်စပ်ကအကြီးဆုံးဒုက္ခသည်စခန်းဖြစ်ပါတယ်ရှင်။မလေးရှားပြောက်ဆုံးလေယာဉ်ကိုရှာဖွေနေတာဟာရာသီဥတုဆိုးရွားတဲ့အတွက်ရက်ဆိုင်ရတဲ့အခြေအနေရောက်နေချိန်မှာပဲဒီလေယာဉ်ဟာအိန္ဒိယသမုဒ္ဒရာတောင်ပိုင်းမှာပြတ်ကျခဲ့တာဖြစ်တယ်လို့မလေးရှားအာဏာပိုင်တွေကနောက်ဆုံးကောက်ချက်ချလိုက်ပါတယ်။ဩစတြေးလျနိုင်ငံ Perth မြို့ကနေမိုင်ပေါင်း 1,500 ကျော်အကွာပင်လယ်ပြင်မှာတိုင်းလုံးကြီးတွေ၊တိမ်ညိုတိမ်မဲတွေနဲ့လေပြင်းတိုက်ခိုက်မှုတွေကြောင့်လေယာဉ်တွေနဲ့သင်္ဘောတွေရှာဖွေရေးဆက်လုပ်လို့မရအောင်ဖြစ်ခဲ့ရတဲ့ကြောင်းဩစတြေးလျရေကြောင်းလုံခြုံရေးအာဏာပိုင်တွေကပြောပါတယ်။တနင်္လာနေ့နောက်ပိုင်းတုန်းကတော့မလေးရှားဝန်ကြီးချုပ်နာဂျစ်ရဇက်ကစက်တလိုက်ဂျူရူမှာဖမ်းယူရရှိတဲ့အချက်လက်တွေအရလေယာဉ်ဟာကုန်းတွင်းပိုင်းကနေအလံဝေးလွန်းလာတဲ့တနေရာမှာပြတ်ကျခဲ့တယ်ဆိုတာကိုဖော်ပြနေတယ်လို့ပြောခဲ့ပါတယ်။ဩစတြေးလျကာကွယ်ရေးဝန်ကြီးဒေးဗစ်ဂျွန်စတန်ကတော့မလေးရှားရဲ့သုံးသပ်ချက်ဟာလောလောဆယ်သူတို့မှာရှိတဲ့အကောင်းဆုံးသတင်းအချက်လက်ဖြစ်ပေမဲ့ဒါဟာခန့်မှန်းချက်သက်သက်ပဲဖြစ်ပြီးအပြည့်အစုံအပိုင်းအစတွေကိုရှာဖွေစစ်ဆေးသုံးသပ်ပြီးမှသာအတိအကျပြောနိုင်မယ်ဆိုတာကိုသတိပြုရပါမယ်လို့ပြောခဲ့ပါတယ်ခင်ဗျာမလေးရှားလေယာဉ်ပျောက်ဆုံးမှုနဲ့ပတ်သက်လို့မလေးရှားအာဏာပိုင်တွေကသတင်းချက်လက်မှားတွေပေးနေတယ်ဆိုပြီးပျောက်ဆုံးလေယာဉ်မှာပါသွားသူတွေရဲ့မိသားစုဝင်တွေဒီကနေ့ဘေကျင်းမြို့ကမလေးရှားတန်ယုံရှိမှဆန္ဒပြခဲ့ကြပါတယ်တဖူးစည်းစာရန်ကြီးတွေနဲ့ကြေကြော်တန်တွေနဲ့အော်ဖြစ်ပြီးတော့ဆန္ဒပြနေတဲ့လူအကြီးတန်ယုံရှိရာခြိတက်လာတဲ့အတွက်ရဲဝင်တန်းဒါဇင်နဲ့ခြိပြီးတော့တန်ယုံကိုစောင့်ချက်ပေးခဲ့ရပါတယ်မလေးရှားလေယာဉ်အမှတ် MH 380အိန္ဒိယသမုဒ္ဒရာထဲမှာပြတ်ကျခဲ့တာဖြစ်တဲ့အကြောင်းနဲ့ခရီးသည်239ဦးစလုံးသေဆုံးသွားတယ်လို့ယူဆရတဲ့အကြောင်းမလေးရှားအာဏာပိုင်တွေကတနင်္လာနေ့နှောင်းပိုင်းမှာကြေညာလိုက်ပါတယ်ဒါကြောင့်ပျောက်ဆုံးလေယာဉ်ပါဒီတရုတ်နိုင်ငံသားတွေရဲ့မိသားစုဝင်တွေကတုံ့လှုပ်ခြောက်ခြားသွားကြရတာဖြစ်ပါတယ်။ပျောက်ဆုံးသွားတဲ့လေယာဉ်နဲ့ပါသွားခဲ့တဲ့ခရီးသည်တွေရဲ့3-4ပုံဟာတရုတ်နိုင်ငံကဖြစ်ပါတယ်ရှင်။
Ukraine ye kisa jaw Russia ko samu phun pyo bi thait thi shin nai ngan G8 the ga ni thauk pwe bu chan na in ya ji nai ngan rwe ga saung wet khe me so yin tan pyan so cho tae yaw mu rwe paw la lai me so bi Russia tamara Vladimir Putin ye pyo yi su win shi tu ga in ga ni ro nga pyo lai par de zon la Russia nai ngan ma jin pa me G8 thait thi a si wi sa G7 thait thi a si wi phit pe jin pa daw bu G8 thait thi shin nai ngan ne ga chan khun nai ngan phit de American Britain Canada pyin tit Germany Italy ne Japan nai ngan rwe khaw saung rwe ga Tenilani, Netherlands, and the Hague New Majembare, Nuclear Lunyo, Tati, Siwee, Kimpa, Idan, Siwee, Vido, Udejinaja, Tupian Gerava. Rashan and Jai, when you search a level of Garo, Gia Nang and Rega, Tupe, Gayle, Daha, a GJ, one away, Mahoba, Wulu, Yogeva, Kmia. Is it Nanga Mamaniga, Egypt, the Ayong, the young and Muslim, Yiko, Ramia, Puye, take down Kansan to Ubawin, a Puewin, Konya, Nivago, Mupuin like Bari? တနင်္လာနေ့ကလည်းမေယာမျိုးကတရားရုံးကနေရဲရရှိတအုပ်ကိုပြစ်တတ်မှုရဲစခန်းတစ်ခုကိုတိုက်ခိုက်မှုနဲ့တခြားအကြမ်းဖက်မှုတွေနဲ့မွတ်စလင်ညီကိုရောများအဖွဲ့ဝင် 500,000 American Dirazu, Nam Yop by Washington Binema, Anezo, Luce Liu, the Zombie, Tayajo Pioson is a pete, Shon Mibu Jagera, Kane, Teshu, Janeduri, Shapu, Tishibu, Miolinje, Neba Lanivare, Mibu Mupekere, Bigres in Nega, Washington Binet, Siatomio, Nam Yop, Jio Suma, Nita Niduri, Tamam Ho, Mibu Jema, Kituani Jaduri, Lubon, Tiashi, and Nisingu, Anabaniga, Jinagabare. ရှွန်တွေနဲ့ပြူလဲနေတဲ့တပင်တွေဟာနှစ်ဒသမ6စတူယန်ကီလိုမီတာလောက်ကိုဖုံးအုပ်နေပြီးတော့တချို့နေရာတွေမှာအနက်6မီတာလောက်ထိရှိနေပါတယ်။ရှွန်မြေပြူကြရလမ်းတစ်လျှောက်ကအင်းလုံး30ကျော်ပြူကြပျက်စီးပြီးမကြာသေးခင်ကပဲအဲ့ဒီဒေသမှာမိုးတီးထန်စွာရွာခဲ့တာကြောင့်မြေရုပ်အောက်ကရေလွှာလှုပ်ခတ်ပြီးရှွန်မြေပြူကြရတာဖြစ်တယ်လို့အာဏာပိုင်တွေကပြောပါတယ်ခင်ဗျာ။ တရုတ်နိုင်ငံကိုတွားရောက်နေတဲ့အမေရိကန်သမ္မတကတော့မီရှယ်အိုဘားမာဟာလူမျိုးစုတွေကြားတန်းတူညီညာရေးနိုင်ငံသားအခွင့်အရေးနဲ့ဘာသာရေးလွတ်လပ်ခွင့်တွေနဲ့ပတ်သက်လို့အမေရိကန်ပြည်ထောင်စုကတိုးတက်မှုတွေကိုအသာပေးပြောဆိုနေပါတယ်။တရုတ်နိုင်ငံအနောက်တောင်ပိုင်းဆွီချွမ်ပြည်နယ်ကအထင်ကြီးအထက်တန်းကြောင့်တခုမှာဒီကနေ့မိန့်ခွန်းပြောတော့မစ္စစ်အိုဘားမာကအခုလိုပြောသွားတာဖြစ်ပါတယ်။ အမေရိကန်ပြည်ထောင်စုမှာဆိုရင်ဘယ်အရက်ဒေသမှာပဲနေနေမိဘကဘလောက်ပဲချမ်းသာချမ်းသာဘလို့စင်ရစင်ရဲ့ဘာလူမျိုးဘယ်ဘာသာပဲဖြစ်ဖြစ်စူးစမ်းရင်ကိုစူးစမ်းသလိုအောင်မြင်မှုရနိုင်တယ်ဆိုတာသမ္မတကတော့ကပြောသွားခဲ့တာပါ။တပတ်ကြာခီးစဉ်အတွင်းမစ္စစ်အိုဘားမာကငင်းပွားစရာဖြစ်နိုင်တဲ့နိုင်ငံရေးကိစ္စရပ်တွေကိုရှောင်ပြီးပညာရေးလိုကိစ္စရပ်မျိုးတွေကိုပဲအာရုံစိုက်ပြောဆိုသွားခ
ွင်ဟာလူသားတိုင်းရရှိသင့်တဲ့အခြေခံအခွင့်အရေးဖြစ်တယ်လို့ Mrs. Obama ကအမေရိကန်နဲ့တရုတ်ကြောင်သားတွေကိုပြောကြားသွားခဲ့ပါတယ်ရှင်ဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပါမယ်ခင်ဗျာမြန်မာနိုင်ငံမှာနှစ်ပေါင်း30အတွင်းပထမဆုံးအကြိမ်ဖြစ်သကောင်စီးရင်ကောက်ယူဖို့တနိုင်ငံလုံးအတိုင်းအတာနဲ့ပြင်ဆင်နေကြပါပြီမလကုံမှာစတင်မယ်အဲ့ဒီလုပ်ငန်းအတွက်နိုင်ငံတော်ဝန်ကကြောင်းဆရာဆရာမတွေကိုစီရင်ပြုစုသူတွေဖြစ်စုဆောင်းနေပါတယ်သကောင်စီးရင်ကောက်ခံဖို့ပြင်ဆင်နေတဲ့အခြေအနေကိုဒေါက်ခင်မျိုးသက်ကတင်ပြပါမယ်ခင်ဗျာမြန်မာနိုင်ငံရဲ့လူဦးရေကိုဘယ်သူမှအသေးချာမသိသေးပါဘူး1983ခုနောက်ပိုင်းအခုပထမဆုံးပြန်ပြီးကောက်တော်မှာမို့အားလုံးသိလာကြတော့မှာပါဒီလိုစင်းကောက်ယူတာကိုသဘောပေါက်လာအောင်အစိုးရတွေဟာသတိယဆောင်တွေကလမ်းဘေးပြပွဲတွေနဲ့ရှင်းပြနေရတာကကိုထေးကိုတို့လိုလူမျိုးတွေအတွက်စိတ်နေတာမို့ပါအော်ကောင်းတဲ့ကိစ္စလို့ပဲထင်ပါတယ်ဘယ်လိုဆိုမြန်မာနိုင်ငံတော်တို့အရောလူဦးရေအမှန်ကသိရတာပေါ့နော်သကောင်စင်းပုံစံတွေကမိကွန်40တခုကိုဖြည့်ဖို့အတွက်နိုင်ငံတော်ဝန်ကဆရာတွေကိုတင်နန်းပေးတာက၅ရက်ကြာပါတယ်။မိကွန်းတွေထဲမှာလူမျိုးကိုးကွယ်တဲ့ဘာသာကအစအချက်နဲ့အသေးစိတ်ကိုဖြည့်ကြရမှာမို့ဒါဟာလူမျိုးရေးဘာသာရေးတင်းမာမှုတွေအတွက်ပိုးပြီးဆိုးလာနိုင်တယ်လို့စိတ်ပူနေသူတွေရှိပါတယ်။ EOR မြို့ဝကျွန်းမော်ဒေတာတကောင်စင်းကောက်တင်နန်းပေးသူမ
မအေးပပထေးကတော့အခုလိုအတိမ်းဆောင်မခံတဲ့မိခွန်မျိုးတွေကိုဘယ်လိုမင်းမြန်ဖြည့်ဆွတ်ရမလဲဆိုတာကိုပြသပေးသူပါခက်ခဲတော့ရှိလဲတင်တန်းမှာပေးထားတဲ့ပို့ချထားတာတွေနဲ့ပတ်သက်သူတို့ဖြည့်ရှင်းသွားနိုင်မှာပါရှင်1983ခုနှစ်သံကောင်းစင်းကောက်ချိန်ကနေဆက်ဒေသတချို့မှာပြည်ရင်းဆက်ဖြစ်နေတဲ့အတွက်တိုင်းရင်းသားလူမျိုးစုတွေအဓိကနေထိုင်တဲ့အဲ့ဒီနေရာတွေမှာမကောက်နိုင်ခဲ့ပါဘူးအခုလဲကချင်ဒေသမှာတိုက်ပွဲတွေဆက်ပြီးဖြစ်နေတာမို့ကောက်ယူဖို့ရခက်ခဲပေမဲ့လူရင်နဲ့ပတ်သက်ပြီးဒီတစ်ခါကောက်တဲ့စင်းရင်ကအရင်ကတည်းကပိုးပြီးပြည့်စုံနိုင်တယ်လို့လူရည်ဆိုင်ရာဌာနနည်းပညာအကြံပေးဖရက်ဒရစ်ဟိုဂွာယိုကပြောပါတယ် The first important thing is to estimate or not to ရေးကြီးတာကဒေတာအလိုက်လူရည်ဘယ်လောက်ရှိနေလဲဆိုတာကိုသိရဖို့ပါဘာစီမံကိန်းမှာချာချာဒေတာတစ်ခုလူဘယ်လောက်နေတယ်ဆိုတာကိုသိဖို့လိုပါတယ်အခုထိတော့မြန်မာနိုင်ငံဖွံ့ဖြိုးရေးအတွက်စီမံကိန်းတွေချမှတ်ရမှာတကယ်လူရည်ဘယ်လောက်ရှိတယ်ဆိုတာကိုမသိတဲ့အတွက်အခက်ခဲတွေတွေ့နေရပါတယ်စီမံမှုညံဖျင်းတဲ့ဆေးအုပ်ချုပ်မှုအောက်ဆယ်စုနှစ်နဲ့ချီးပြီးနေခဲ့ရတဲ့မြန်မာနိုင်ငံအတွက်ပိုးပြီးကောင်းတဲ့အုပ်ချုပ်မှုတွေရလာအောင်ဒီသံကောင်းရှင်းအသိကနေလူမျိုးရေးဘာသာရေးတင်းမာမှုကိုပိုဆိုးမလာစေပဲလုပ်ပေးနိုင်မယ်လို့ညွှန်းနေနေကြတာပါ view အစားအစီအစဉ်ကဘာဗလော့ဂါသတင်းတွေကိုတင်ဆက်ပေးနေပါတယ်ထိတ်တန့်သတင်းတွေရေးပါသူတွေအကြောင်းအားလုံးကိုပို့ပြီးနားလည်လာသိဖို့အားလုံးနဲ့ဆက်ဆက်နေတဲ့သတင်းတွေကမ္ဘာစက်ကွန်ကြီးပေါ်ကအထင်ရှားဆုံးဂီတနဲ့လူပညာရှင်တွေဟောလီဝုဒ်နဲ့ရုပ်ရှင်ပိတ်ကားနောက်ွယ်ရသတင်းတွေဘဝတုဒ္ဒတွေကိုကမ္ဘာကြီးနဲ့မျှဆက်ပေးပြရစီအမေရိကန်ပြည်သူတွေရဲ့အကြောင်းပို့သိဖို့သူတို့ရဲ့ယဉ်ကျေးမှုသူတို့ရဲ့ဘာသာစကားကမ္ဘာကြီးနဲ့ဆက်ဆက်ပေးနေတဲ့ VOA အာရှအစီအစဉ် VOA TV သတင်းလွှာအစီအစဉ်ကိုဆက်ပြီးထုတ်လွှင့်ပေးနေပါတယ်ရှင်မြန်မာနိုင်ငံမှာလာမယ့်မတ်လ30ရက်နေ့ညကစပြီးဧပြီလ10ရက်နေ့ထိတိုင်းပြည်တွင်းမှာရှိတဲ့နေထိုင်သူအလုံးကိုသံကောင်းစီရင်ကောက်ခံတော်မှာဖြစ်ပါတယ်။ဒီသံကောင်းစီရင်ကောက်ခံမှုနဲ့ပတ်သက်လို့တည်တင်တည်ထိုက်တဲ့အကြောင်းအရာတွေကိုကုလသမဂ္ဂလူဦးရေရန်ပုံငွေအဖွဲ့ UNFPA ကကူညီပြီးရုပ်တံလွှင့်ဇလံတွေအပိုင်း3ပိုင်းတင်ဆက်ထားပါတယ်။ဒီနေ့ဒုတိယပိုင်းကိုရှုစားကြရအောင်ပါရှင်။ကျေးဇူးချင်းဖြင့်ဒီလူအားလုံးကူညီပေးပ2014ခုနှစ်မတ်လ30ရက်နေ့ကနေစပြီးတော့ဧပြီလ10ရက်နေ့ထိကို12ရက်ကြာကောက်ယူနေတယ်လေ။ကောက်ယူမယ့်အချိန်ကတော့နေ့စဉ်မနက်9နာရီရက်နေပြီးတော့ညနေ6နာရီထိကောက်ယူနေလို့ကြားရတယ်။အဲ့ဆိုရင်တကောင်ချင်းကိုပဲနေရာမှာကောက်ပါနေမှာ။တချို့ဒေသတွေမှာဘာသာစကားတွေရဲ့လက်မှတ်ဆက်သွယ်ရေးတွေရဲ့ယာတိဥရုအခြေအနေတွေမှာမတူပြီးတော့လိုအပ်ရင်တော့နည်းနည်းစောပြီးကောက်ယူနေတယ်လေ။ဒါနဲ့မှအဲ့ဒီမှာတကောင်ချင်းလာကောက်မယ်ဆိုလို့တကောင်ချင်းရောတွေလို့ပြောလို့ပြနေပါလေ။ပြပါရင်ညီမလေးရေသူတို့တွေမှာစင်းကောက်ဖြစ်ကြောင်းတိမက်ပြုတ်ကက်တွေပါလာလိမ့်မယ်။နောက်ပြီးတော့တကောင်စင်းအထိမ့်မက်ပြုတ်တင်ကြတာပါတဲ့ဝစ်စုံမျိုးလည်းဝတ်ထားအောင်ပါလေ။နောက်ပြီးတကောင်စင်းမေးကုန်းနေရဲ့ A3 စကူရွယ်ရှိတဲ့မေးပုံတစ်ခုကိုလည်းကင်လာလိမ့်မယ်။အဲ့အရာတွေကိုကြည့်ချင်းအားဖြင့်သူတို့တွေကတကောင်စင်းလာကောက်တဲ့လူတွေဆိုတာသိနိုင်ပါလေ။အောက်စင်တော်လေးအောင်ပါလေ။ဟုတ်တာပေါ့အဲ့လိုတိထားရလေအိမ်ထဲကိုစိတ်ချလိုက်ချမှုပြုလို့ရတော့။တကောင်စင်းကောက်ယူခြင်းဟာကျမ်းမာရေးကဏ္ဍကိုဘလို့အထောက်အကူမျိုးပေးနိုင်မလဲကျမကြီးနဲ့ပတ်သက်လို့ဖွာစင်းတည်စင်းအဲ့ဖွာတည်စင်းမှာမှမြူတာဟာတဲ့ရေဘလောက်ဘလောက်မှာတည်နှုံများတယ်လေတော့ဖွာတဲ့နေရာမှာလည်းမြူတာမြူသမီးဟိုလူကြီးနှုံကဘလောက်ရှိမလဲဒါဓာရီအတိအကျဒီမှာပြရခလေးမွေးဖို့အတွက်ဟာစင်နဲ့ဖြစ်နေတဲ့မိခင်လောင်းများဘယ်တိုင်းဘယ်ဒေသဘယ်မြို့နယ်မှာ
ผู้มีอาเดลีสวัสดิ์จากพี่เจเลสุเลจีเลียวันเสาร์มาที่นี้พี่ผู้เบี้ยวเวทีเขาพิจารณาดีตาลีมาสุยยามาอีกท่านนะวันเสาร์มาเบลล์บล็อกที่นี่เบลล์บล็อกได้ด่าในนี้ยามาอีกที่สาวชาวนี้ไม่สุราโกที่ยาที่ไหนมูยาที่ตะกงเสียงเก่ามาด่าที่บ่าวตะกงเสียงเก่าเชียงอาพิจารณาปีดูมีอาเย่ยามาอีกวันเสาร์มุลงงานนี่เนี่ยซีมันเจ้าชาบีโร ยามาอีกที่สังเกตมุลงานี่อ่ะที่ดีผมดูได้ละไม่รู้ช่วงจีบาร์เองแต่กองเสียงก็อยู่เช่นฮะมีอุตมีมีอะไรสั้นสั้นอีกแค่นั้นกูไม่รู้เท่ากูมีปีไหนมาเลยกระบะตัวมาชีเอมีอุตมีเดียปัญญาเอไหนไงเอลูมูเอซาเรนยาเอมาปาวเวนไนมูตัวจูเวนิจาเอเอดีเดมามาอะคุโรตะกองเสียงก็เช่นอาพีมาไหนไงตัวมาชีเอมีอุตมีอุยสุสุบามันยาวชีเลตินาเมยินยาจะมีอุตมีปัญญาวชีเลตินาเม จากเย็นที่เล่ากันไปสยามมาเล่าเรื่องนี้มีตัวมีอีกตัวที่ชื่อนั่นเนี่ยปีรอมีตัวมีเอลูมูเอลูเอชเอชนี่เว้ยที่เอขามามีตัวมีเอนามอุซีเอเยตัวเด็ดที่เรามีตัวที่ชื่อจะอาพีนั่งเงาอ่ะมีตัวมีแกนาพุ่มพิวตัวจับปูจ้ะเท้ากูเว้ยปั้มบุกุนิมูที่เราไปนั่งมาพิบายเฮ้ยไปจริงอะไรอ๋อมาเรื่องก่อนเทม่าคุณเอลูจะต้องเต้นกับสมาร์ท อาจารย์รู้ที่จะเนี่ยเฉลี่ยเดียวที่ว่าใส่แทนลุงจีนะอ๋อแต่เขาเสียสูรุมารู้ยังก็มาในกองเมจ่าเลยมีกูอ่ะดีจะตะคุรังสูเอ้ยเฮาเด้งาตีเอ็มมีกูนี่จะตะคุอ่ะลุงวิเวสันมีกูเนี่ยเพื่อเด้จ้ามาแต่น้าเอ็งน้องยี่เฉยนี่กูเคยพาตาเนี่ยลุงมิวเอ็มมีกูเนี่ยเดียวจ้าเชื่อตลาดเจนในสายเนี่ยมีกูนี่ที่เรื่องจ้ามาอีสานมีกูนี่น้าปีนัยลุงลูกไก่หมูไม่พอใจที่ส่งเจนที่เฉลี่ยเดียร์อารมณ์ในสายเนี่ยมีกู
ီကောနေတော့ငါတို့ online ဖြည့်လို့မရဘူးလား။ဟောအဲ့ဒါတော့မရဘူးတဲ့။ဘာဖြစ်လို့လဲ။ဘာဖြစ်လို့လဲဆိုတော့နေရာတိုင်းမှာတော့လူတိုင်း online မသုံးနိုင်ကြဘူးလေ။အဲ့အတွက်ကြောင့် online ကနေပြီးတော့ဖြည့်ခိုင်းမယ်ဆိုတော့အဆင်ပြေနိုင်ဘူး။ဒါဆိုတို့လာမေးမှပဲဖြည့်တော့မယ်ဟာ။အေးအဲ့ဒါနောက်မှဖြည့်ရမှာနော်။လောလောဆယ်နေ့မနေစားခေါ်နေ။အာသွားလိုက်ရော။ဟေးဟုတ်လား။ဒါဆိုမြန်မြန်သွားမှာပဲ။ငါမသွားခင်နေ့တခုလောက်မေးချင်တယ်။မေးလေ။ငါတို့ညီမသကောင်စင်းစာရဲမရှိဘူးဟ။အဲ့တော့စင်းရလာကောက်တဲ့သူတွေကအိမ်နောက်ဆုံးစင်းရစာရတာဝင်ဘယ်လိုလုပ်မလဲ။ဟုတ်နေပါနဲ့။သူတို့တွေကညီတို့ရဲ့အိမ်နောက်ဆုံးစင်းရစာရကိုတောင်းကြည့်မှမဟုတ်သလိုညီတို့ကလည်းသူတို့အိမ်နောက်ဆုံးစင်းရစာရကိုပြချင်အောင်မလုပ်ဘူးတဲ့။ဒါဆိုလည်းပြီးရောငါမန်နေဂျာကြီးသွားလိုက်အောင်မယ်။မေးခွန်း40ချက်ကိုဘာကြောင့်မေးရတာလဲ။များမနေဘူးလားမင်းမဲမေကူက40ချက်ပါတာပေါ့40ချက်ကိုကျွန်တော်ဘယ်လိုရွေးတယ်လဲဆိုတော့သကောင်ရှင်ရဲ့တကယ်ရှင်မကျက်တောင်ဝန်ကတိုင်းပြည်ရဲ့လက်ရှိနဲ့အနာဂတ်ဖွံ့ဖြိုးတိုးတက်မှုတွေလိုအပ်တဲ့ကိစ္စနဲ့ရဖို့လုပ်တဲ့ကိစ္စဖြစ်တယ်အဲ့တော့ဒီလိုတိုင်းပြည်အတွက်လက်ရှိနဲ့အနာဂတ်ဖွံ့ဖြိုးတိုးတက်ရေးအတွက်လိုအပ်တဲ့အဆောက်ဒီလိုအချက်အလက်တွေကောက်မယ်ဆိုရင်ဒီ40ချက်မေးမှအဆင်ပြေမယ်လို့အကောက်ထည်ဖော်ပြရမယ်ဌာနတွေဒီ data တွေကိုအသုံးပြုမဲ့ user တွေကိုကျွန်တော်တို့က workshop တွေလုပ်ပါတယ်အချိန်ချင်းလုပ်ပါတယ်40ချက်မေးလိုက်တော့မှဒါလူနဲ့ပတ်သက်တဲ့ဟလာအချက်လက်တွေကဒီချက်တွေရမယ်ပညာရေးနဲ့ပတ်သက်ရင်လိုအပ်တဲ့အချက်လက်တွေရလာမယ်ကျန်းမာရေးနဲ့ပတ်သက်ရင်ဒါတွေရလာမယ်အနာဂတ်ခွင့်ပြုတိုးတက်မှုအတွက်ဒီလိုချက်တွေရလာမယ်စသဖြင့်40ချက်မေးမှကျွန်တော်စောစောပြောတဲ့နိုင်ငံတော်ရဲ့လက်ရှိနဲ့အနာဂတ်ခွင့်ပြုတိုးတက်ရေးအတွက်အကောင့်နဲ့ဖော်နိုင်မှာဖြစ်တဲ့အတွက်ကြောင့်40ချက်ဆိုတာတတ်မှတ်ရဖြစ်တယ်40တချက်တည်းနည်းလို့ရှိရင်လူကျင်နဲ့ကျွန်တော်စံညစံညမှုအောင်ရနိုင်တဲ့ကိန်းကဏ္ဍတွေမရနိုင်ဘူးလို့ဒီလိုသုံးသပ်တယ်။40တချက်တည်းပို့သွားလို့ရှိရင်လည်းခု40တချက်ကိုမေးတာကကျွန်တော်ကစုစုပေါင်းမှတိုင်အောင်နိုင်ရွက်ပဲကြတယ်။40တချက်တည်းပို့သွားလို့ရှိရင်အချိန်တွေပို့ကြမယ်။ဒီခါမှပညာရှင်တွေရဲ့သုံးသပ်ချက်ရအချိန်ပို့ကြသွားတယ်ဗျာထွက်လာတဲ့ကိန်းကဏ္ဍအကြီးအသေးရလဲခိုင်မာမှုမရှိနိုင်ဘူးလို့ဒီလိုသုံးသပ်ပါတယ်။ဒါကြောင့်မလို့40တချက်တည်းမများဘူးမနည်းဘူးအနာဂတ်နဲ့လက်ရှိဖွံ့ဖြိုးတိုးတက်မှုတွေအနေတော်ဖြစ်တယ်လို့ကျွန်တော်တို့ဒီလိုယူဆသုံးသပ်ပြီးတော့ဒီလိုဆုံးဖြတ်ခဲ့ကြတာဖြစ်ပါတယ်။သကောင်စင်းကောက်ယူခြင်းဟာအိမ်အကြောင်းအရာခန္ဓာကိုဘယ်လိုအထောက်အကူမျိုးပေးနိုင်မလဲ။ဒီလိုသကောင်စင်းကောက်ယူခြင်းအဖြစ်မြန်မာနိုင်ငံထွန်းမှာရှိရဲ့နေအိမ်မျိုးစားတွေဒီအိမ်မျိုးစောက်လုပ်ထားတဲ့ပစ္စည်းတွေဥပမာအဖြစ်တိုက်အိမ်မျိုးစားလားပြင်နာအိမ်မျိုးစားလားဝိုင်းအိမ်မျိုးစားလားစတဲ့အချက်တွေကိုသိရှိနိုင်မှာဖြစ်ပါတယ်။ဒါအပြင်လက်စမီအသုံးပြုနိုင်တဲ့အိမ်နောင်စုရေအတွက်နဲ့တခြားဆွဲရင်အသုံးပြုနိုင်တဲ့အိမ်နောင်စုရေအတွက်တွေကိုလည်းသိရှိနိုင်မှာဖြစ်ပါတယ်။တောက်သုံးရေလိုအပ်နေတဲ့အိမ်နောင်စုရေအတွက်တန်ရှင်းတဲ့ရေလိုအပ်နေသေးတဲ့အိမ်နောင်စုရေအတွက်စားရတဲ့အချက်တွေကိုလည်းသိရှိနိုင်မှာဖြစ်ပါတယ်။ဒီချက်လက်တွေကနေပြီးတော့ထိရောက်တဲ့
ဒီလိုတကောင်းစင်းကောက်ယူခြင်းအဖြစ်မြန်မာနိုင်ငံထွန်းမှာရှိရဲ့နေအိမ်မျိုးစားတွေအိုးအိမ်ချထားရေးမူဝါဒတွေပြီးရခါမှလက်ရှိနေအိမ်တွေထားတွေပြီးတော့အတုံးဆောင်ပစ္စည်းတွေပုံမူကောင်းမွန်မှုအတွက်ဆောင်ရွက်တဲ့နေရာမှာထောက်ကူပေးစင်နိုင်ပါတယ် ကိုကြောင့်ညာခင်ဗျာဒီနေ့လဲအားလုံးတိမ့်ပိုက်သွားပြီစီလဲဘယ်ဆိုင်သွားမှာလဲဟုတ်တယ်ခင်ဗျာလှုပ်လိုက်တော့လှုပ်လိုက်တော့ခင်ဗျာပဲကဲဒီနေ့ဘုရောစော်ရီးပဲဗျာတော်သမီးတိစောက်တယ်ဗျာသွားကြကြီးရှိလို့နောက်ပါပါနော်ဟုတ်ချာဆရာဒီနောက်တစ်ဖက်မှာဟုတ်ဆရာတခြားကိတ်အကြောင်းတွေလည်းလိုက်ပါဆရာဟုတ်ညဘယ်ကိုသွားကြရှိပြီလဲမသွားကြမရှိပါဘူးဆရာအဲ့ဒီနေ့ကတကောင်စင်းကောက်မ
哦，好大喂！这公司搞么样啊？便宜的。古木就，这公司呢，不得比他们家家务也多多咩咩哦，对了。一定是老多低了不呀？给，看下爸没没表。这刚才搞有点卡，今朝路背来的吃来的，看看都都没皮了。也有个毛胡子，不露露对呢嘛？这刚才屋里洗的里呀？哎，你屋里的嘛？路的五件事业吃来的不？你有会他会说比较？阿妈感觉就非常来的呀。那比没人没工的呀嘞，可高路没有。因老祖嘛死的，必须留死的拉路的没了，办的拉，一桌个不老嘞，别下压的来路没没有呀。我今天来为了啥？啥的必须留嘞，没没吧？他讲广告路没有过的，他讲生意也是人搞，也是的，吃的多哦。屋里面你，来有会他嘛过的？那人说淘宝吧，比，今朝怎么也够能干家嘛的？他讲生意搞的亲家的，变好嘛？没老屋里边，看伢地嘛新的哈，哎呀，都老没人看见，看伢子没人看见嘛，新的叫皮皮来用嘛里边，他们老皮人看见，第二问多少块皮皮，第二么问多少块皮皮，看伢子都爸妈那里没嘛人跑，看伢子都老没人看见，看伢慢慢刚刚皮皮来用嘛，屋里伢嘞也有帮帮屋，给，看伢子老宝贝咯，老宝贝，哈哈，好呗，等到他们呢，等你来。那我们别追了。OK OK。他刚才把车来追过，不留那样牛嘛，东边嘛嘞。他刚才也来车来追过，那个那个木匠为西门给你嘛，他东边多嘛去吧嘞。你看到，假如那个哪里木匠把匠有木砖，西门给你嘛，你看家里跟个那车来的，也是嘛的，西门给也奥面那嘛去吧嘞。他叫第。慢慢的，跟那吃来的家务这个，就那路大红菜嘛，慢慢干干皮肤六块八的。第跟那吃来的也是八的，那个六亩分有什么给你？嘛，奥米说稍微多点嘛，皮八的。他刚时间搞一波转，明天东这边请贝贝八的。小不离不靠提大瑞嘛，生意搞得多瑞，不如生意搞嘛嘞。我今朝过来下来，我比较做生意，人家也跑上一龙岗工地嘛，跑回别的。所以讲了咯，带那那那个，或是呀，这种带那尼姑呢，就说生意么赚多呢了。阿拉弟今朝古老们那老生意姑呢，比龙就是，六月呢，因交也得放生搞鱼多，阿龙八月呢，阿龙说比较，我今朝带那那那个，或是呀尼姑呢，今朝。你呀，多罗喵喵，人家一说的木多罗喵喵，就罗中个话嘞。就比如说，人家一给啥的话，你像侬在高山高原给啥的话，都管不帮说一开路，稍微加步，建议人家一说的这的呀，带那那个干部是的呀，不帮帮我买，说的就侬提供的呀嘛。就侬话，第人家一跑上一龙岗山嘛，干牛坡水哦，我大运创业的不过皮的多叫，第一坡水嘛咯，阿古说的。阿拉，今朝路的盖牛铺工地门撇的，不如阿多路，大马桥个不如水毛路水，这三样内面的嘛，他刚生讲了一段，今朝路块呢，路段比开春少的吧哩。阿拉路边 RCSS SSC 个，物业设施呢，今朝设施的稀巴嘞。那今朝油马水 ，ABSCF 阿块的 ，BNL 阿块的 ，RCSS SSC 阿块的，盖牛块的，盖牛盖那里 BC 块的，啥地片地块的呀？哪种今朝那哪一块都哪一老可比？这个啥的，都是说的比他偏的多巧。不不看那边的嘛，是的。但那那个 POC 的、米达组的、IDP 的，
Alam pun pawai naik dua jenuh si masa awal ni barai. Alam ni jali melu jenuh dah guna tapi pihal. Ti makan ni pih di time pih pemilu tu dah dua atau aku pih siwai. อันนี้ยังช็อกเลยฮะลงยากาโกกาเกตัสินายเนลุสวาเร่ทวิเมเลตันเซลุมเบสุดลุอาสามยาตัวเย็นเลติบิโรมกาวนายมาบุลลอเซมาโรติปันจินยาชินวิกาช็อกเลย์กาวเนตเดบิโกเปลุทงโนบีเซพเชตงจูนายเมเลสุเรนิลังโอชานิจาวาเร่ฟิโอเอตรินดาจอชบูติกเยตริงโกอุตันลุนทงาเต็มจาวาเมชิน อันนี้ยังช็อกเลยมาบาร์เรฟลาวโนด้าฮะคอเลสเตอรอลสีโกจ้าจีเร่ตุยโรจ้าจีเร่นั่นลงเนี่ยเลี้ยงยอกาโกตัสินายเนี่ยขณะกูเรก้าอินซูลินทักกูเลยปูบีต้องเตะจีอาโมซีโจยอกาโกเลยกาวเอปินายมาเร่ถ้าจังเลยอันนี้ยังช็อกเลยดีกว่าลูเร่ปูบีใจลาจาราลูวอชิงตันช็อกเลยสายไปเชนสตีฟคอมเมนเนลส์กับยาวาเร่ลูดูดอมเมียก้าอันนี้ยังช็อกเลยกูใจยงเนี่ยมาเก้าช็อกเลย ลูดอมเมียก้าอันนี้ยังช็อกเลยกูใจยงเนี่ยมาเก้าช็อกเลยจะมาอีอันนี้เดนิกว่าตีลาลูปูบีซาลาจาราพี่เดลูดูกับพี่ดัวร์ละวะทายเมลี่ดีจะมาอีอันนี้เดนิจังกูเซนิจ่าเจเจพี่เนี่ยน้องมาสันตายาดีว่าช็อกเลยกูตีซาพี่ทั่วโลกเด็ดเชนเนี่ยมาเวดีกันนึกว่าฟลาวโนดัดดี้อันนี้เดนิเปียเปียตัวไหนนั่นลูช็อกเลยกูเนี่ยยาดาปูกาวนาซิบูตจารีซีจารีโยเทรามิวริเลชีจับไปเลยถ้าจัง ฟลาวโนดัยตู้จีตเตจูอันนี้เดงูสันต์ไนโมตีบันปีนาชินิกาลูกสาวนิจาวีจีมาจงสันต์มูอพีลูบังตองชิทองลาโกฟลาวโนดัยจีตเตปาวินเซรีจูบีสันต์จีบูปิ้นเซนิราวาดีดูเดินนั่งลงมาอุสานุกาโพสต์มิวไบรเกนมิวดมิเซยงกาดาวดาจูแอนแมนเซนพิบาร์เล ตามนั้นช็อกโกแลตมาปาร์เลตจานเนอสีดัดดิโกเพบิโรฟลาวโนดัยเบตีดันปาวินเซรีลงลีรีพิบาร์เล ดีเซลลงลีเดียฮะยาดารอชิมาโมบาวซันตามูมาปาวเนดูเรโกอุสุนักคู่แควบีตะซูโกฟลาวโนเซลลงลีตเนดเจนไตบีจันตะซูโกบามาปาเรเซดูเรไตมาบาดีอะมาวด์ออฟช็อกโกแลตเซลลงมาปาเรฟลาวโนเดฮะตามันช็อกโกแลตซาตงดูเรทเซซาโจปูบาลิเม ดีดูเด็ดนะฮะคุณมาสาบิโอเซมิชิบาดีเลยพี่พูดไลค์ดีเอ็กซ์เพียร์เอนซ์ออฟช็อกโกแลตไอ้ดูเรียกอะไรดูว่าใจเนี่ยดูว่าเวชินิมามูบลูยาเล่เบทช่วยตู้เอซีวายกูที่ไกลชินิมามูฮอกูโลช็อกโกแลตใส่ไปเช่นกัมมอนเนลส์กับพี่ว่าเลยมันก็เลยช็อกโกแลตมาปาร์เรฟลาวโนดัยส่วนบลูเวชิชิช็อกโกแลตใจดูเรียกอะไรช็อกโกแลตกูซูเซมิเม่ดีใจซาดงนี่จะเอามาบอกเนี่ย เรื่องทีวีเรื่องล่าสุดในโลกจะสุดเกจาร์เรดเจสุทุติมาเลยใช่ไหมดีสิ่งกูน้องนี่เป็นสิ่งที่มันเบี้ยวเงี้ยที่เจนเจนทำมันทุเรียนไปนี่ว่าเลยชวนล้านชั้นนี่จะว่าสิ่งชวนล้านชั้นนี่จะว่าสิ่งนะ